ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြားကရုန်းကန်ထွက်ပေါ်လာတဲ့ကမ္ဘာနိုင်ငံတွေဟာငွေကြေးဖောင်းပွားမှုပြဿနာကိုထပ်ပြီးတော့ရင်ဆိုင်နေရပါတယ်။အမေရိကန်ပြည်ထောင်စုမှာလည်းအစားအသောက်လောင်စာဆီဈေးတွေတက်နေတဲ့ပြဿနာအရင်းမြစ်ဖြေရှင်းဖို့သမရဂျိုးဘိုင်ဒန်ပေါ်ဖိအားပေးမှုတွေတိုးလာနေပါတယ်။မစ်ရှယ်ကွင်းသတင်းပေးပို့ထားတာကိုမအီတန်စင်ပြောပြပေးပါရှင်။မေကင်ပြာစုကယောဂကူးစက်မှုတွေကြားကယုံထွက်ပြီးတော့ပြက်လက်အာယူနေစီမှာပဲစီးပွားရေးအရာအ धिक အခက်အခဲနှစ်ခုကိုကြုံတွေ့လာရပြန်ပါလေလူတွေကအလောက်ကံတွေရှာဖွေနေသလိုလောကလားစာတွေကလည်းမြင်လာပါလေဒါပေမဲ့လေပြီးခဲ့တဲ့နှစ်တွေအတွင်းကုန်ကျစရိတ်တွေကုန်စည်နှုန်းတွေကလည်းတိုးလာနေတာပါအထူးသဖြင့်လောင်စာဈေးတွေပါဒီနှစ်ဟာလွှတ်တော်သက်တမ်းဝက်ရွေးကောက်ပွဲတွေကျင်းပမဲ့အချိန်ဖြစ်တာကြောင့်လေငွေကြီးဖောင်းပွားမှုပြဿနာအပေါ်မှာစိုးရိမ်မှုတွေထွက်ပေါ်လာတာကြောင့်သမ္မတဘိုင်ဒန်အတွက်လည်းအဓိကပြဿနာတစ်ခုဖြစ်လာပါလေ။တင်းငွေနေတုန်းကထွက်လာတဲ့ APC ရုပ်တံနဲ့ Ipsos စစ်တမ်းတွေအရသမ္မတဘိုင်ဒန်ရဲ့ငွေကြီးဖောင်းပွားမှုအပေါ်ကင်တွေပုံကို28ရာခိုင်နှုန်းကပဲထောက်ခံတယ်လို့ပြောပါလေ။သမ္မတဘိုင်ဒန်ကတော့ငွေကြီးဆိုင်ရာစည်းကမ်းတွေမကြသေးခင်လပိုင်းတွေကလေးကအချမှတ်နေတဲ့ဘူဘန်ကိုပဲဒီကိစ္စကင်တွေဖို့ဆက်ပြီးတော့တာဝန်ပေးထားတယ်လို့ဆိုပါလေ။လောင်စာစီဈေးနဲ့အိမ်သုံးပစ္စည်းတွေဈေးတွေတက်နေတာတွေရော့သွားအောင်တော့လုံဆောင်စရာတွေရှိနေတာတွေကိုထပ်ပြီးတော့ဆောင်ရွက်သွားမယ်သူလည်းပြောဆိုထားတာပါကျွမ်းကျင်သူတွေကတော့ငွေကြေးဖောင်းပွားမှုကိုထိန်းနိုင်အောင်သမ္မတဘိုင်ဒန်အနေနဲ့ဆောင်ရွက်ဖို့လိုတယ်လို့ပြောဆိုနေတဲ့တစ်ချိန်တည်းမှာပဲစီးပွားရေးဆောင်ရွက်မှုကြုံနေရတဲ့အနေအထားမျိုးတော့မရောက်အောင်တော့ဟန်တာရနိုင်မယ်လို့ပြောဆိုနေကြပါသေးတယ်အမေရိကန်တည်ယူပို့ဆောင်ရေးဝန်ကြီးပီတ်ဘူဒဂျစ်ကစီးပွားရေးတူးတက်မှုတွေကတော့ခိုင်ခိုင်မာမာဆက်ရှိနေမယ်လို့ပြောဆိုထားပါသေးတယ်Right now what we are doing is preparing for the road ahead where you're not going to see that ပြီးခဲ့တဲ့နှစ်ကရခဲ့တဲ့မြန်ဆန်တဲ့တိတ်ကောင်းတဲ့တိုးတက်တဲ့စီးပွားရေးဖွံ့ဖြိုးအားကောင်းလာတဲ့အခြေအနေအရင်ကမမြင်ဘူးတဲ့အနေအထားဒီအနေအထားကနေရှေ့မှာကြုံလာရမှာတွေအတွက်ပြင်ဆင်နေတာပါဒါပေမဲ့လည်းအလားတူစီးပွားရေးဖွံ့ဖြိုးလာမဲ့အားကောင်းတဲ့အနေအထားကိုမျှော်လင့်ထားပြီးဒီတိုင်းဆက်သွားနိုင်အောင်လည်းလုပ်ကင်နေပါဗျ။မဲခင်ပြောင်စုမှာတက်စီဒီဇယ်ဈေးတက်လာတာတွေကအဓိကဆိုးရိမ်နေရတဲ့အနေအထားပါ။ပြီးခဲ့တဲ့နှစ်ကတည်းကဈေးတွေတက်နေတဲ့အချိန်မှာပဲယူကရိန်းကိုရုရှားကကျူးကျော်ခဲ့တဲ့စစ်ပွဲကြောင့်အနောက်နိုင်ငံတွေရဲ့ပိတ်ဆို့တန်ခတ်မှုတွေနဲ့ထုတ်လုပ်မှုတွေကျဆင်းပြီးတော့ဈေးတွေထက်တက်လာပါသေး။ Republican တွေကတော့သမ္မတဘိုင်ဒန်ဟာငွေကြေးဖောင်းပွားမှုကိုရပ်ဆိုင်းသွားအောင်လုပ်ဖို့အစီအစဉ်မရှိဘူးလို့ပြောဆိုနေတာပါ။Florida ပြည်နယ်အထက်လွှတ်တော်အမတ် Rich Scott ကတော့ Fox ရုပ်သံကိုအခုလိုပြောပါလေ Biden's a rich kid has no idea how Biden ကဘာမှမလုပ်တတ်တဲ့တထေးသားလို့ဖြစ်နေပါတယ်ငွေကြေးဖောင်းပွားမှုကိုဘယ်လိုကင်တွယ်မလဲသူမသိပါဘူးသူ့မှာအစီအစဉ်လည်းမရှိပါဘူးသူကလူတိုင်းကိုလိုက်အပြစ်တင်နေပါတယ်ငွေကြေးဖောင်းပွားမှုအတွက်ရုရှားသမ္မတပူတင်ကိုလည်းအပြစ်တင်နေပါတယ်ပြည်ခဲ့တဲ့တင်ပတ်အတွင်းကပဲရေနံထုတ်လုပ်တဲ့နိုင်ငံတွေကလာမယ့်နှစ်လမှာရေနံစိမ်းတွေပို့ပြီးတော့ထုတ်နိုင်အောင်လုပ်မယ်ဆိုပြီးတော့သဘောတူဆုံးဖြတ်လိုက်ပါတယ်။ဒါဟာငွေကြေးဖောင်းပွားမှုကိုတိုက်ဖြတ်နိုင်ရေးနိုင်ငံတကာနဲ့တန်တမာရေးအရာအောင်မြင်မှုတစ်ခုအဖြစ်သမ္မတဘိုင်ဒန်ဆွဲကကြိုးစုပြောဆိုနေပါတယ်ရှင်။